Yadanabon, oh, where I love the hay. Benze Taiche Kamyalo, they flex a bit. ကိုယ်တော်ကိုယ်စက်ကော့ညာဆုံးမှာရှိတဲ့တော့တွဲစားတယ်ခင်ဗျာစက်ကော့ပဲပြန်ရတယ်ခင်ဗျာအခုဆိုရင်ကျွန်တော်တို့ဒုတိယပိုင်းပွဲစားတာ16နှစ်ရှိပါတယ်ခင်ဗျာဒီအချိန်ထိရန်တော်ဝင် FC ကိုနေကိုပေးထားတယ်ခင်ဗျာကိုနေရှေ့ကိုတင်တယ်ပိုင်ဆိုးလက်ထွက်တယ်ဒါပေမဲ့အသင်းကောင်းဆောင်စီတီကော့ကနေပြီးတော့ကိုသမောက်ပြန်ပေးထားပြီးတော့အခုဆိုရင်ပြန်ရပြီခင်ဗျာဒါဂိုးပါခင်ဗျာဒါဂိုးကနေပြီးတော့ဘလာစီချော့နောက်ကိုပြန်ချပေးထားတယ်အက်စကာရော့ရှေ့ကိုကန်တင်ထားပြီခင်ဗျာဂျိုခိုင်ဝင်းပြန်တားထားပြီးတော့အခုဆိုလို့ရှိရင်ကျွန်တော်တို့ သင်္ကန်းစားကင်မောင်ထွန်ရှေ့ကိုချပေးထားတယ်ပိုင်ဆိုးပြန်ထိန်းထားတယ်ခင်ဗျရှေ့ကိုကတင်ပေးတယ်လိုက်မယ်လို့မရှိပါဘူးခင်ဗျရေနာဘုံအသင်းကရှေ့တန်းမှာကျွန်တော်တို့တိုက်စစ်မှုသုံးဦးထားကစားပြီးမဲ့လက်တစ်ဖက်အသင်းနောက်တန်းကိုကျော်ဖြတ်ပြီးတော့ဘလို့မှထိုးဖောက်နိုင်စွမ်းမရှိသေးတာတွေ့ရသလို သင်္ကန်းဆောင်စီတီကော့ကမ်မယ်ခင်ဗျ။ရတားတယ်။အဲကျွန်တော်တို့ပြန်ပေးမှာဒီဦးနဲ့တူဦးနားလည်မှုတွေနည်းနည်းလေးလွဲချွန်နေရတယ်လည်းတွေ့ရတယ်ခင်ဗျ။လက်ပြပေါ် တော့ရှောက်ဒီကိုကြိုးစားတဲ့ကျွန်တော်စီအောင်ကြော်ဖို့ကြိုးစားရမယ်နောက်ကကျွန်တော်တို့ကြော်ခိုင်ဝင်းပြန်ပြီးတော့ဖြတ်ထုတ်ထားတယ်ခင်ဗျာကိုနေတော့ရှောက်ယူလာတယ်တွန်ထုံဝင်းကိုကြော်သွားပြီကိုနေရမှာရှိတဲ့ရန်ပိုင်ကိုပေးပြီးရန်ပိုင်ကန့်နေဂိုးလွန်ပေါ်ပါခင်ဗျာ ဒီမှာတော့အနေအထားကိုပြန်ချပေးတာပြီမာဇီအားရခင်ဗျာတောက်လျှောက်ယူဖို့ကြိုးစားရခင်ဗျာဆန်ဆယ်လီရှေ့ကိုတင်ပေးပြီတောက်လျှောက်ယူသွားတယ်ကန့်နေမာဇီခင်ဗျာကျွန်တော်တို့ပြေးပြေးကန်ကန်ကန်တာပဲခင်ဗျာကျွန်တော်တို့ရနာဘုံသင်းနောက်တန်းကိုတောက်လျှောက်ဖို့ဖောက်ကြော်ဖြတ်ပြီးတော့ ပိုင်ကိုသွင်းမှုကြိုးစားပြီးမဲ့ဟန်ချက်ပြက်ပြီးတော့ဂိုးလွန်ပေါ်ပါခင်ဗျ။ပြန်ပိုင်ပါခင်ဗျ။ရှေ့ကိုချပေးတယ်။ပိုင်ဆိုးလိုက်ပြီးမဲ့ပြန်ပြက်ပြီခင်ဗျ။ဗလာစီချော့။ပြန်ပိုင်။ပြန်ပိုင်နဲ့ချစ်ဆန်းမောင်နဲ့ ဘေးစီကိုကျော်သွားပြီခင်ဗျလာစီချော့ဖြတ်ထုတ်တာမှာဘေးစီကိုကျော်သွားတဲ့အတွက်ကြောင့်
Let's go. Keep it. Yambai, ne, come on, Tone, Yambi, Yantare, Yan Lady. Escarop, that he will let you go back, yeah? Yambai, go, yap, chop it. Yap, lay his arm, yeah? Yanabon thing and a basanga. Sam on San Abandon sent it when it's out of the air. I'm Chamu Wagner. The Mount Tor, that's how you met me out. Yeah, I'm not going to be a good knee. Yeah, did it connect the Mount Tor? Now can you be my daughter? Yeah, don't come over with me. Tonton wing came at the Davi. Yan Tabra shoot, Yan Chabi, the Anjo Mo. Yan Pierre Vicna, a good surgeon, Blasi Chop, Yard, a shoot, Chop, baby. Yan Lice, Mazi, Vacna. Mazi, let her put two that, eh? The Mount Tor. Yan Bunea. Yan Bai. I've got tell idea of Peter. Who need Wagner? I'll show Mo, she'll be on Chabi, Yambai. Yan Dago, she'll Tinabi. Like the Mia, Mazine. Genusia net, Twitter. Get them, Bobak Mia. Bolongu Yavia Ma Mazigo Genosia Tentum Yo Bolong Yashibu Tama Pita Varekmia Sanseli Kamekmia Samseli. เดี๋ยวนี้กองคงได้เด้เดี๋ยวนี้ดูด้วยเต็งอ่ะเมียคุณยามาพี่ปาเล็กเนี่ยเดี๋ยวนี้เอาเต็งอ่ะจะเต็งลงน้ำมาขันสิเซ็งก็ได้ในเบื้องอะไรน้ำมาจะรู้กูต้องมาเตี้ยวไปฉันทำไปจะเต็งลงเชี่ยวเตะก็ได้ละดูยาบาเล็กเนี่ยทำไปเด้กันเฮ้กันเก่าเนี่ยเมียจะรู้จงจุลมาเป็นคนยาบีเมะกูบอกเนี่ยเวชโชเกะบัด กูต้องมาเยี่ยมเอาการเดินโอเคมองช่วงเปลี่ยนยาเล็กเนี้ยเข้ามองช่วงเอ๊ะเปลี่ยนปีเลยเปลี่ยนเปียเลยยันไปเปลี่ยนยาเล็กช่วงช่วงเฮ้ยบอลลูนกูเทียนมาช่วงช่วงตัวเล็กเนี้ยบอลก็กูต้องมาเปลี่ยนการเดินหาวิกเนี้ยจะดูเสียงเปลี่ยนตาได้ยันไปเปลี่ยนเทียนเนี้ยกูนี่ เดี๋ยวอย่าไปชิบไปเลยอย่าไล่เสร็จเลยเนี่ยนาบงเต้ยาดาวมันเบิกงานนี่บ่มีอาซุนอาผิวทูเฝ้าบีเม่จะไปเดินเอาแดงกูรู้มะมาจบแค่ไหนจะดูเสียงเปลี่ยนยาบีเม่ชาบีดาบีเม่เอาแชมป์มูเบดาวมันจะเลยจบเปลี่ยนชาบีบีชงชงเว้ย
goal mo ba kya aaj isu zabao na bon tin ne do right tan ja di be set le pi lo shin pyai ze ba be kya Yadanabon အတင်းပြန်ယူလာပြီခင်ဗျာ။ဘယ်ကျော်နေတော့ချက်ဆွဲပြီးအသားလေးတို့ပြီးအလေကျော်ပြန်ချပေးထားတယ်။ကိုနေပြန်ရတယ်ခင်ဗျာ။ဂျေဥသားလေးတင်ပေးလိုက်ပြီ။အလေကျော်နေထိုးပေါက်တယ်။ဒွန်းထွန်ဝင်းဒါလီခုတ်တင်ပြီ။ဒီကနေ့ကျွန်တော်တို့ရှင်ပြိုင်ကစားနေတဲ့ Yadanabon အတင်းနဲ့ဒိုရိုင်းကလပ်အတင်းတို့မှာဒိုရိုင်းကလပ်အတင်းရဲ့နောက်တန်းဟာတော်တော်လေးကိုပဲခံစရာကောင်းပြီးတော့ရဲနာဘုံအသင်းရဲ့တိုက်စစ်မှုတွေထိုးပေါက်နိုင်စွမ်းမရှိတာကိုကျွန်တော်တို့တွေ့ရပါတယ်ခင်ဗျဒါကြောင့်မလို့တိုက်စစ်မှုတွေဖြစ်တဲ့ကျွန်တော်တို့ထွန်းထွန်းဝင်းတို့ရန်ပိုင်တို့အနေနဲ့ရရှိတဲ့အခွင့်အရေးကိုကျွန်တော်တို့အသုံးချတဲ့အနေနဲ့ပဲကလန်းလန်းနေပြီးတော့ရရင်ရသလိုကိုယ့်ရဲ့ကိုပပနေနေကန်ထည့်ပြီးတော့ကိုရရှိဖို့အတွက်ကြိုးစားတဲ့အနေအထားကိုသာတော်တော်များများတွေ့မြင်နေရပါတယ်ခင်ဗျာဒီမောင်ထွန်းအလေကျော်ကိုသာလေးတင်ပေးလိုက်ပြီးရန်ပိုင်ရတယ်ခင်ဗျာအလေကျော်ကိုချတယ်ဘယ်တော့မှနေပြီးယူလာပြီခင်ဗျာတောက်လျှောက်ဆွဲတယ်ရှေ့ကိုပြင်ပေးတယ်ပိုင်ဆိုးကြော်ယူကိုကြိုးစားတယ်ဂိုလုံးဘောတတ်မှတ်ပေးထားပါတယ်ခင်ဗျာဒီတံပေါ်တမတ်ပေးထားပါတယ်ခင်ဗျလိုရိုင်းကလာတင်ကဒီနာပေါ်အတင်းရဲ့ကျွန်တော်တို့၃ညတချို့လောက်ကနေပြီးတော့ဒီတံပေါ်ကံခွင့်ရပါတယ်ခင်ဗျာဘီမာတော့ကံမဲ့အနေထားပါခင်ဗျာဘီမာတော့ဒီကြချိန်ဆနေရာယူပြီးခုတ်တင်ပေးထားပြီညာယွန်းယွန်းကိုကြားတယ်ကောင်းတိုက်ပြီးတော့အလေကျော်ပြန်ချပေးတယ်ဒါကောင်းတိုက်တယ်ညမောင်ထွန်းပြန်ဆယ်ယူတယ်ရတယ်ခင်ဗျာဒါလေးရှေ့ကိုထိုးပေးလိုက်ပြီရန်ပိုင်ယူလာပြီခင်ဗျာရန်ပိုင်အလေကျော်ချပေးတယ်ထွန်းထွန်းဝင်းကလမ်းမြတ်တင်ပေးလိုက်ပြီယူသွားပြီခင်ဗျာဟုတ်ရသည်ကြော်ယူဖို့ကြိုးစားတယ်ကန်တယ်မလွတ်ဘူးခင်ဗျာနောက်ကန်ပြန်ပြတ်ထုတ်ပြီးတော့ပြန်ယူသွားပြီကာချန်ကိုနောက်ကိုပြန်ချပေးခဲ့တယ်ခင်ဗျာဇမ်ဆာလီဆေးကိုတင်တယ်မာဇစ်ချိန်ပြောလှည့်ထွက်တယ်ရတယ်ခင်ဗျာမာဇစ်ပဲရပါသေးတယ်ခင်ဗျာဒါလေးခုတ်တင်ပြောရှေ့ကိုတင်ပေးထားပြီကျန်လို့စီယံကောင်းတိုက်ပြပြန်ချပေးထားတယ်ရဲစော်ထဲအောင်ပြန်လိုက်ဆဲရဲရေကိုသားလေးမျောတင်ပေးထားပြီရဲနာဘုံအသေးအလေးကျော်ချပေးတယ်ကိုနေရေကိုတင်ပြီဒွန်းဒွန်းဝင်းမြောက်ကျနေပြတ်ထွက်သွားပြီခင်ဗျာပြရတယ်ခင်ဗျာဒွန်းဒွန်းဝင်းယူလာပြီဒွန်းဒွန်းဝင်းအခြေအနေကြည့်တယ်အသားတွပြထိန်းတယ်ပြန်ဆဲယူနောက်ကိုပြန်ချပေးထားတယ်ကင်မောင်ထွန်းဒွန်းဒွန်းဝင်းကိုနေအလေးကျော်နေကလန်ပြအောင်ချမ်းမိုးအောင်ချမ်းမိုးထိန်းလာပြီးတော့ချို့တင်ပေးလိုက်ပြီးတွန်းတွန်းဝင်းဒါလေးမကြီးချပေးတယ်။နောက်ကိုပြန်တယ်လေအောင်ချမ်းမိုးကန်းတယ်။လူဒီပြန်ထွက်တယ်တွန်းတွန်းဝင်းပြန်ရတယ်ပြန်ဆယ်ကန်းတယ်။ဘဲတော့ကောင်းတိုက်ဘဲတော့ကပြန်ချပေးရတယ်ရဲစော်ထဲအောင်ပြန်လိုက်ဆယ်ယူပြီးတော့နောက်တန်းကန်စင်မှုဂျန်ဒိုစီယန်အရန်အောင်ချမ်းမိုးနောက်ချောက်ပြန်ဆွဲယူလာပြီးအောင်ချမ်းမိုးလေမရှိရဲ့ကိုနေတွန်းတွန်းဝင်းစင်ကစင်ကပေးနေတွန်းတွန်းဝင်းခုတ်တင်ပေးတာပြီ။ကောင်းတိုက်ပြတ်ထုတ်တယ်မနာနာကန်တင်တယ်။ရဲနာဘုံပြန်ရပြန်ပြီးထိုးပေါက်တိုက်စစ်စင်ကန်းတယ်